Aurelu. We are one. We are them all. အာရှဘောလုံးအဖွဲ့ချုပ် AFC ကကျင်းပတဲ့အာရှ U23 Championship ပြိုင်ပွဲချစ်စစ်ပွဲအုပ်စုစနောက်ဆုံးပွဲစဉ်အနေနဲ့မြန်မာအသင်းနဲ့ဩစတြေးလျအသင်းတို့ဟာဇူလိုင်လ23ရက်နေ့ကတူဝနအာဇာကွင်းမှာရှင်မြဲကစားခဲ့ပါတယ်မြန်မာအသင်းနောက်ထပ်တစ်ဆင့်တက်လှမ်းနိုင်ရင်မျှော်လင့်ချက်တွေနဲ့မြန်မာပရိသတ်3000ကျော်လောက်ကကွင်းလုံးပြည့်တခဲနဲ့လာရောက်အားပေးခဲ့ကြပါတယ်ဒီပွဲဟာမြန်မာအသင်းအတွက်အရေးကြီးတဲ့ပွဲစဉ်တစ်ခုဖြစ်ပေမဲ့ဩစတြေးလျအသင်းကို3-0မရှိနဲ့ရှုံးနိမ့်ခဲ့ပြီးပြိုင်ပွဲကနေထွက်ခွာခဲ့ရပါတယ်ဩစတြေးလျအသင်းအနေနဲ့ပွဲမတိုင်ခင်မြန်မာအသင်းကိုစောင့်ကြည့်ခဲ့ပြီးအောင်သူကိုထိန်းချုပ်ရမယ့်ကစားသမားအဖြစ်သဘောပေါက်ခဲ့ကြောင်းသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ When we watch the game ပွဲစပိုင်းမှာမြန်မာအသင်းကခံစစ်9ယောက်ထားကစားခဲ့တာကြောင့်ကျွန်တော်တို့ဂွင်းလေကိုစိုးမှုနိုင်ခဲ့ပြီးရရှိတဲ့အခွင့်အရေးကိုအသုံးချနိုင်ခဲ့လို့မြန်မာအသင်းကိုအနိုင်ရခဲ့တာပါ။ဒုတိယပိုင်းပြန်လည်ပြင်ဆင်ပြီးနောက်မှာတော့ကစားရတာပိုခက်ခဲ့ပါတယ်။မြန်မာအသင်းကိုပွဲမစခင်ကတည်းကစောင့်ကြည့်တဲ့အခါမှာကျောင်းနဘာကိုအောင်သူကိုထိန်းချုပ်ရမယ့်ကစားသမားအဖြစ်သဘောပေါက်ခဲ့ပါတယ်။အတွေ့အကြုံကောင်းရှိတဲ့ကစားသမားကောင်းတွေရှိတာကြောင့်မြန်မာအသင်းမှာအနာဂတ်ကောင်းတွေရှိနေပါတယ်။မြန်မာအသင်းဟာဒီပွဲမှာနောက်တန်း9ယောက်ထားကစားခဲ့ပြီးမြန်မာကိုယ်သမားနဲ့ပိုအိုခံစစ်မှု2ယောက်ရဲ့အမှားတချို့ကြောင့်ပထမပိုင်းမှနေ2ဂိုးပေးခဲ့ရတာပါ။ကမ္ဘာအဆင့်45ရှိတဲ့ဩစတြေးလျအသင်းကိုမြန်မာအသင်းကဒုတိယပိုင်းမှာကစားအပြန့်တင်ပြီးရှင်ပြိုင်နိုင်ခဲ့ပေမဲ့ပွဲပြီးဆုံးချိန်မှာ3-0မရှိရလဒ်နဲ့ပြီးဆုံးခဲ့ပါတယ်။မြန်မာအသင်းနီးပြားကတော့ဩစတြေးလျအသင်းကသူတို့ကိုလွယ်လွယ်နဲ့အနိုင်ယူသွားတယ်လို့မထင်သလိုမြန်မာအသင်းကံမကောင်းခဲ့ဘူးလို့ဆိုပါတယ်ဩစတြေးလျအသင်းကလွယ်လွယ်လေးနိုင်သွားတယ်လို့တော့မထင်ပါဘူးဘိုးခံစမှုနှစ်ယောက်ကလူပေးတာတွေဖျက်ထုတ်တာတွေအမှားတွေရှိခဲ့ပေမဲ့ဒုတိယပိုင်းမှာပြန်လဲပြင်ဆင်နိုင်ခဲ့လို့အခွင့်အရေးတွေရရှိခဲ့ပါတယ်ဒါပေမဲ့အသုံးချနိုင်ခဲ့တာကြောင့်အခုလိုကံမကောင်းခဲ့ရတာပါဒီပြိုင်ပွဲမှာဘယ်တင်းကမြန်ဩစတြေးလျတင်းကိုဒီလိုရှင်ပြိုင်ကစားနိုင်ခဲ့ပါသလဲ